မင်္ဂလာပါစပေးဟလေးဝချန်နယ်ရဲ့နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးမယ့်အကြောင်းလေးကတော့မြန်မာလူမျိုးတို့လက်ထက်ထိမ်းများတဲ့အခါမှာနက်ခတ်ရွေးတလိထုံးစံလေးကိုတင်ပြပေးခြင်းပါတယ်မြန်မာလူမျိုးတို့သည်ဘေးရင်ကိန်းခန့်တို့ကိုယုံကြည်လက်ခံလေးရှိကြပါတယ်ထိုဘေးရင်ကိန်းခန့်တို့ကိုယုံကြည်သည့်ထုံးစံဟာဟိန္ဒူဗြဟ္မဏဝါဒမှတစ်ဆင့်လက်ခံကျင့်သုံးခဲ့ကြခြင်းဖြစ်ပါတယ်အဲ့လိုလက်ခံယုံကြည်ကဲဒီအလျောက်တော်တလေးထုံးစံများမှာနက်ခတ်ရွေးတဲ့ဒလေးထုံးစံလည်းအပါဝင်ဖြစ်ပါတယ်လက်ထက်ကြမဲ့သရိုသားလောင်းနဲ့သရိုသမီးလောင်းအချင်းချင်းတဦးနဲ့တဦးနက်ခတ်တဲ့မတဲ့ရွေးချယ်လေးရှိကြပါတယ်လူနက်ခတ်နဲ့ဘလူနက်ခတ်ဖြစ်နေလျင်လက်မထက်တဲ့ဒုက္ခရောက်တတ်သည်ဟုအယူရှိကြပါတယ်နက်ခတ်နဲ့ဘလူနက်ခတ်ဆိုလျင်ကောင်း၏နက်ခတ်နဲ့လူနက်ခတ်ဖြစ်လျင်လည်းကောင်း၏သို့မဟုတ်လူနက်ခတ်အချင်းချင်းနက်ခတ်အချင်းချင်းနက်ခတ်တူဖြစ်လျင်လည်းကောင်း၏လက်ထက်သင့်သည်ဟုယူဆကြပါသည်ဤသည့်နက်ခတ်ပဲဖြစ်သည်ဟုသိလိုလျင်သို့မဟုတ်သင့်မသင့်သိလိုလျင်မွေးတက်ကလေးကိုတည်၍သုံးနှင်စားရ၏တစ်ကျွင်းလျင်နက်ခတ်နှစ်ကျွင်းလျင်လူနက်ခတ်0ကျွင်းလျင်ဘလူနက်ခတ်ဟု၍သတ်မှတ်ထားကြသည်ဤသည်မှာလက်ထက်ထိမ်းများတဲ့မြန်မာလူမျိုးတို့ရဲ့လက်ခံယုံကြည်ခဲ့ကြတဲ့နှက်ခတ်ရွေးတဲ့ဒလိထုံးစံပင်ဖြစ်ပါတော့တယ်ကျေးဇူးတင်ပါတယ်